Ladies and gentlemen, gang sangha, my name is Juan Fuguru again from santigoro.org. အရင်တင်ကတော့ကျွန်တော်ပို့စီအားလုံး database ထည့်ခဲ့တယ်ဒီတင်ကတော့ကျွန်တော် database ထဲမှာရှိရပို့စီအားလုံးထုတ်လာပြီးပေါ်ပြရမယ်အဲ့တော့ကျွန်တော် route တစ်ခုဖန်တီးမယ် route မှာကျတော့ကျွန်တော် post အားလုံးယူမယ် route တော့ route get အဲ့တကူကျွန်တော် tree ဟာနည်းနည်းဖြစ်နေတယ်ကျွန်တော် post စီအားလုံးအပြင်မှာလည်းထည့်လို့ရအောင်လုပ်မလားဒီထဲမှာပဲထည့်လို့ရအောင်လုပ်မလားဆိုတော့ post တွေအပြင်လည်းဖတ်ခွင့်ရတဲ့နေနော် okay နောက်မှပြန်ပြောင်းရလဲပြောင်းမယ်မပြောင်းရလဲမပြောင်းဘူးအဓိကမိတ်ဆွေတို့ကဘယ်လိုလုပ်ရမလဲဆိုတဲ့ idea ကိုတဘောပေါ့ရင်ကျွန်တော်တို့အောင်မြင်တယ်နော်အဲ့တော့ကျွန်တော်လာပြီးတော့ဒီမှာ POST POCDRO အဲ့ဒီက controller ထဲမှာ index ကိုကျွန်တော်တစ်ချက်ပြလိုက် index ကိုတစ်ချက်ပြရတယ်ကျွန်တော် post controller ရဲ့ index မှာ post စီအားလုံးကိုယူပြီးတော့ပေါ်ပြပြလိုက်မယ် index မှာ id or return I will show all posts show all posts ရပြီအဲ့တော့အကေအများပြဒီမှာ post controller ရဲ့ post ကိုခေါ်ကြည့်မယ်ဆိုရင် I will show all posts ပြလိုက်မယ်နော်ခုကျွန်တော် all post ကိုလိုင်းယူပြမယ်ဒီမှာကျွန်တော်က post ကိုအရင်ကတုံးပြီးွားရခုပုံမှာလည်း you post လို့တုံးပြီးွားရဖြစ်တဲ့ကြောင့် easy ခုံးရမယ်တော့ thank you as the post post ရဲ့ post is equal to all post ဆိုတော့ all post ဆိုတော့ post တွေက all ယူလာခဲ့တယ်ပေါ့နော်ပြီးရင်ကျွန်တော်ဥမာမိတ်ဆွေတို့တည်တာအောင်မယ်ကျွန်တော်ဒီမှာ dd command နဲ့ dollar sign viewers ရဲ့ post ကိုဖြည့်ထုတ်ပြထားမယ်ပြီးရင်ကျွန်တော် refresh လုပ်ရမယ်ဒါဆိုရင်ဒီမှာဒီလိုက် array 3ခုရှိရတယ်ပထမ array က post number 1 address array content 8 id title 1 content 1เนาะပြီးရင်ကျွန်တော်ဒုတိယ array တွေ certificate ကျွန်တော်အကုန်ရလာတယ်ဗျပြောချင်တာเนาะဒီမှာဒီလိုက် 8 ဆိုတော့ blah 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 เนาะအဲ့တော့ကျွန်တော်ဟိုဘက်ကိုလမ်းပို့ဖို့ရလိုပြီဟိုဘက်ကိုလမ်းပို့မယ်ဆိုတော့ဘာနဲ့လမ်းပို့မလဲဘယ်ကိုလမ်းပို့မလဲဆိုတော့ကျွန်တော်တို့ဟဲ့ဒီ post backend တွေက storage resource တွေက view တွေက backend တွေက post ရ index.php ကိုပို့မယ်အဲ့တော့ကျွန်တော် right click ပေါင်း menu php file ဆိုပြီးတော့ index.blade.php ကို bld blade မှန်ပါတယ်အဲ ext ရတဲ့ extend layout ထဲမှာ master ကိုလမ်းခေါ်ထားပုံမှန်အတိုင်းပါပဲပြီးရင် c3.1 section title မှာကျွန်တော်တို့ကဘာလို့ပြီးလိုက်မလဲဆိုတော့ all posts လို့ပြီးလိုက်မယ်ပြရတာပါဒီမှာကျတော့ကျွန်တော်က SCC DN1 section ဆိုပြီးတော့ဒီမှာကျတော့ content ကို override လုပ်မယ်session အဲ့တော့ကျွန်တော်ဒီမှာလာပြီးတော့ table တစ်ခုတည်ဆောက်မယ်ပုံမှန်တိုင်းပဲကျွန်တော်တို့က div class ဆိုပြီးတော့ container cond ရ container တည်ဆောက်တာပြီးရင် colon empty a ပြီးရင် colon empty offset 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 true ပြန်ထဲမှာကျတော့ကျွန်တော်က div class value တစ်ခုဖန်တီးလိုက်မယ်ပြီးရင်အဲ့ထဲမှာကျွန်တော်က table class table နဲ့တည်ဆောက်မယ်ပြီးရင် table border rate ဆိုပြီးတော့ကျွန်တော်ကြိုက်တဲ့ဒီပုံစံမျိုးထည့်မယ်နော်ပြီးရင်ကျွန်တော်က dhead table header ပြီးရင် th ဆိုပြီးတော့ number 1က post ရဲ့ id ကိုပြောမယ် number 2က post ရဲ့ title ကိုပြောမယ် number 3က post ရဲ့content ကိုပြမယ် number 4ကနံပါတ်၄က th ဆိုပြီးတော့edit ကိုပြတာเนาะအဲ့တော့အခုဒီတော့ပဲထပ်ထားအောင်မယ်ကျွန်တော်ကဒီတော့ပဲထပ်ထားဒီမှာ return ပြန်ပေးမယ် it1 return view ရဲ့မှာ backend တွေက basically ရဲ့ဒီ backend တွေက post တွေက index ကို return ပေးမယ်ဘာနဲ့အတူလဲဆိုတော့ compact data ဖြစ်တဲ့ post ရဲ့ array data ဖြစ်တဲ့ post ရဲ့ post နဲ့အဲ့ဒါဆိုကျွန်တော်ဒီမှာ live တစ်ချက်မိတ်ဆွေကို backend bus speed ပြန်သွားပြီးတော့ဒီကောင်တစ်ချက်ပြန်လိုက်ပြန်တာခေါ်လိုက်ဒါဆိုရင်ကျွန်တော်ဒီတိုင်းပြနိုင်လိမ့်မယ်เนาะအဲ့တော့ post တွေကိုလမ်းပြလိုက်ပြီးတော့ဒီ post array ကိုကျွန်တော် generate လုပ်ရမယ်အဲ့ဒါကိုကျွန်တော် div body table body ထဲမှာလုပ်မယ် table body ထဲမှာကျွန်တော် for each ပြီးရင်ပါလဲဆိုတော့ဘာတွေအားလုံးလဲဆိုတော့ဒီမှာတစ်ချက်ကြည့်လိုက်မယ် post တွေအားလုံး sorry POS တွေ post တွေအားလုံးကို dollar sign post တစ်ခုစီဖြစ်ကျွန်တော် looping ပတ်သွားမယ်ပြီးရင် and for each end for each လူပင်ပတ်လို့ရလာတိုင်းမှာကျွန်တော် table row ရဲ့ table data တွေကျွန်တော်ဖြည့်ထုတ်မယ်။ table data ရဲ့မှာမှာဘာကိုဖြည့်ထုတ်မလဲဆိုတော့ number 1က post ရဲ့ id ပြီးရင် number 2ကကြတော့ dd သူကကြတော့ post ရဲ့ id ရဲ့ကျွန်တော်စဉ်းစားနေတယ်တိုင်းတယ်တိုင်းတယ်စဉ်းစားနေမှာလို့ပုံမှန်ရှိရော my bad ပြီးရင် dollar sign post post ရဲ့ cond content တော့ဒီမှာ drive ထားလိုက်ပြီးရင်ကျွန်တော်ဒီတော့မလာလင့်လေးတစ်ခုလောက်ထားလိုက်ပေါ့အဲ့ဒါလောက်ဖို့တော့လေနော်လောတဲ့လင့်အတူလေးပေါ့အဲ UDN ဒီအဲ့ဒါလို့နော်မဟာ research ရမယ်ကျွန်တော်ဒီတိုင်းတွေ့လိမ့်မယ်နော်နောက်ဆိုကျွန်တော်ဒီ post အများကြီးတွေစလုံးတစ်ချို့ပဲခွဲထုတ်တဲ့နေ့ကျွန်တော်ပြရမယ် idea ကိုလည်းကျွန်တော်လင့်နေမှာထည့်မယ်ဘာကြောင့်လဲဆိုတော့နောက်ပိုင်းညရင်
post อารมณ์กว่าพอป่ะนะเนาะคณะจารย์เราก็บาลงมั้ยဆိုစင်ကာပူစီကိုဖတ်လို့ရအောင်လို့ကျွန်တော်လုပ်မယ်အဲ့တိုင်တယ်ကိုနှင်းစင်ကာပူကိုဖတ်လို့ရအောင်ပေါ့เนาะဒီတိုင်တယ်ကိုနှင်း အဲ့တော့အခုအချိန်ဒီမှာမိတ်ဆွေတွေ့ရတဲ့အတိုင်းပဲကျွန်တော်ဒီ data တန်ဖိုးတွေအကုန်ရရနေပြီနောက်တင်ကန်းမှာကျွန်တော်ကစင်ကာပူစတွေကိုဒီဟာကလုန်းနှိပ်ပြီးတော့တွားကြည့်ဖို့တွားအောင်လုပ်မယ်ဒါမှမဟုတ်လည်းအက်ဒစ်လောက်တာပေါ့ကျွန်တော်ဘယ်တစ်ခုအရင်လုပ်မလဲဆိုတော့ဘယ်တစ်ခုအရင်လုပ်မလဲဆိုတော့ကျွန်တော်ကဒီမှာ drop down လေးဖန်တီးမယ်ဗျာနော် drop down လေးဖန်တီးပြီးတော့ post ကိုအလွယ်တကူတွားလို